ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေ။ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်28ခုမြောက်သောစာလံအပိုင်းငယ်14ထာဝရဘုရားကိုမျှော်လင့်လောအာယူ၍ရဲရင်သောစိတ်နှလုံးရှိလောထာဝရဘုရားကိုမျှော်လင့်လျက်နေလောကျွန်တော်ဒီနှုတ်ကပတ်တော်မှာတော့ဘာကိုဖော်ပြလဲဆိုရင်တော့ဘုရားသခင်ကိုမျှော်လင့်ပါအာယူ၍ရဲရင်သောစိတ်နှလုံးရှိပါဘုရားသခင်ကိုပဲမျှော်လင့်နေပါလို့ဖော်ပြပါတယ်ဒါကြောင့်မို့ကျွန်တော်သက်တာတဲ့မှာဘုရားသခင်ကိုယုံကြည်ပြီးတော့ဘုရားသခင်အနာဂတ်မှာအကောင်းဆုံးပြင်ဆင်ထားတယ်ဆိုတဲ့အကြောင်းကိုမျှော်လင့်မှုဖြစ်ပါတယ်။ကြောက်တဲ့စိတ်ကိုထဲထဲမှာနေရာမပေးဘဲနဲ့အာယူရဲရင်ပြီးတော့ဘုရားသခင်အကောင်းဆုံးပြင်ဆင်တော့မယ်။အဖြေကလာနေပြီးအကောင်းဆုံးသောအရာတွေဘုရားသခင်မစားတော့မယ်ဆိုပြီးတော့ယုံကြည်မျှော်လင့်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ကျွန်တော်တို့မျှော်လင့်တဲ့အတိုင်းပဲအနာဂတ်မှာလှပလာမှာဖြစ်ပါတယ်။ဘဝဆိုတာကကျွန်တော်မျှော်လင့်တယ်လို့ပဲကန့်သတ်ထားတာဖြစ်ပါတယ်။သင်ကအကောင်းတွေကိုမျှော်လင့်မယ်ဆိုရင်တော့ကောင်းတဲ့အရာတွေဖြစ်လာဖို့အလားအလာရှိပါတယ်။သင်ကအဆိုးပဲမျှော်လင့်မယ်ဆိုရင်တော့ဆိုးတဲ့ຢာတွေဖြစ်ပေါ်လာဖို့အတွက်ခေါ်ဖိတ်လိုက်တယ်လို့ပဲဖြစ်ပါတယ်။ဒါကြောင့်မို့ယုံကြည်ခြင်းရှိတဲ့သူကသာလင်အကောင်းဆုံးကိုမျှော်လင့်ရတာဖြစ်ပါတယ်။စိတ်လုံးထဲမှာနှလုံးသားထဲမှာယုံကြည်ခြင်းမရှိတဲ့သူကတော့အကောင်းဆုံးကိုမမျှော်လင့်ရဘူး။ဒါကြောင့်မို့ဟေဘေးဩဇာခန်းကြီး7အပိုင်းငယ်1မှာဘလို့ရေးလဲဆိုရင်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏။မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏လို့ဖော်ပြပါတယ်။ယုံကြည်ခြင်းကတဲ့မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်။ယုံကြည်ခြင်းရှိတဲ့သူကပဲမျှော်လင့်တတ်တာဖြစ်ပါလေ။မမြင်သေးတဲ့အရာတွေကိုသိမှတ်ဆွဲလန်းတာဖြစ်ပါလေ။ဖျားသခင်လုံမဲ့အရာတွေကိုမျှော်လင့်ပြီးတော့စောင့်မျှော်နေတဲ့အတ္တမျိုးဖြစ်ပါလေ။ဒီနေ့ဖျားသခင်ကိုမျှော်လင့်လိုက်ပါ။ဖျားသခင်အနာဂတ်မှာအကောင်းဆုံးကြောင်းအတွက်ပြင်ဆင်ထားတယ်။ဒါကိုယုံကြည်ခြင်းနဲ့စောင့်မျှော်လိုက်ပါ။ဒါကြောင့်မို့ကျွန်အတ္တတဲမှာဖျားသခင်ကမျော်လင့်ပြီးတော့သူပြင်ဆင်ထားတဲ့အရာတွေကိုမျော်လင့်ပြီးတော့အသက်ရှင်တာကိုအလိုရှိတဲ့ဖျားရှင်ဖြစ်ပါတယ်။ဒေသနာခြင်းအခန်းကြီး9အပိုင်ငယ်4မှာဘလို့ဖော်ပြလဲဆိုရင်အသက်ရှင်သောလူစုအပေါင်းနဲ့စိုင်သေးသောသူသည်မျော်လင့်စရာရှိ၏။အသက်ရှင်သောခွေးသည်တည်သောခြင်းသစ်ထက်သာ၍ကောင်းမြတ်၏။နောက်ကဘတ်တော်ကပါဖော်ပြလဲဆိုရင်တော့အသက်ရှင်သောလူစုအပေါင်းနဲ့စိုင်သေးသောသူဟာမျော်လင့်စရာရှိတယ်လို့ဖော်ပြပါတယ်။အတိပ္ပေကတော့သင်ပေအခြေအနေပဲရောက်ရောက်ဘလို့ပဲဖြစ်နေပါစေကဘာကြီးရဲ့အခြေအနေကဘလောက်ပဲဆိုးဝါးနေပါစေကျွန်တို့ရဲ့ပတ်ဝန်းကျင်အခြေအနေကဘလောက်ပဲဆိုးရင်ထိတ်လန့်စရာတွေဖြစ်နေပါစေအသက်ရှင်နေသေးသည်တွင်မှမျှော်လင့်စရာရှိတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်အသက်ရှင်နေသေးသည်ကျွန်တော်တို့ရဲ့မျှော်လင့်ခြင်းကိုအသုံးချလို့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကနေ့ရက်စဉ်တိုင်းမှာဘုရားသခင်အကောင်းဆုံးပြင်ဆင်ပေးမယ်ဆိုတဲ့အရာကိုမျှော်လင့်ပြီးတော့အသက်ရှင်တတ်ဖို့အင်မတန်ရည်ကြီးပါတယ်တချို့ကမကောင်းတာတွေတွေးလွန်းလို့အတွေးထဲမှာအနှုတ်လက္ခဏာတွေပဲတွေးလွန်းနေတဲ့အတွက်ကြောင့်မဖြစ်နိုင်တော့ပါဘူး။ကောင်းတဲ့ຢာတွေကလာမှာမဟုတ်တော့ဘူး။အဲ့ဒီလိုမျိုးအနှုတ်လက္ခဏာအတူတူနေပဲအသက်ရှင်တတ်ပါလေ။အဲ့ဒါကဘာကြောင့်လဲဆိုရင်တော့မကောင်းတာတွေးလို့နေတဲ့အတွက်ကြောင့်ဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်စိတ်ထဲမှာကျွန်တော်အတွေးထဲမှာကောင်းတဲ့ຢာနဲ့ဖြည့်ထားဖို့လိုအပ်ပါလေ။သင်ကကောင်းတာကိုတွေးမယ်။ကောင်းတဲ့ຢာကိုမျှော်လင့်မယ်ဆိုရင်တော့ဘုရားသခင်ကအလုပ်လုပ်မှာဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာအနာဂတ်မှာဘုရားသခင်အကောင်းဆုံးနေပဲပြင်ဆင်ထားတယ်ဆိုတော့ကိုယုံကြည်မျှော်လင့်ပြီးတော့အသက်ရှင်ဖို့ဖြစ်ပါလေ။လက်ရှိချိန်တွေကဘလောက်ပဲဆိုးဝါးနေပါစေလက်ရှိချိန်တွေမှာသင်ကဘလောက်ပဲမကြမ်းမမှာဖြစ်နေပါစေလက်ရှိချိန်တွေမှာသင်ကအကျွေးမီတွေနဲ့ဘလို့ပဲရှုပ်ရှက်ခတ်နေပါစေလက်ရှိချိန်တွေမှာနိုင်ငံရေးစီးပွားရေးလူမှုရေးပြဿနာတွေနဲ့ဘလို့ပဲရှိနေပါစေဖခင်သခင်အကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ယုံကြည်ပြီးတော့မျှော်လင့်အသက်ရှင်တတ်ဖို့ဖခင်လိုရှိပါတယ်ကျွန်တော်ဂျူးလူမျိုးတွေကသူတို့ရဲ့ခလေးတွေကိုရှေ့ရဲ့မြောက်နေမှာဆက်ကပ်ပါတယ်အရေးပြားလှီးပြီးတော့ရဘီဆရာကြီးကသူတို့ကိုဆူတောင်းပေးတယ်ကောင်းကြီးပေးတယ်သူတို့ရဲ့အနာဂတ်ကိုကောင်းသောအရာနဲ့ပြည့်စုံဖို့ဒီနေ့ဆက်ပြီးတော့မင်းကကောင်းကြီးခံစားသောသူဖြစ်ပါစေဖခင်သခင်တမန်တော်မျက်နှာသာရသောသူဖြစ်ပါစေမင်းနင်းနဲ့မိကကောင်းကြီးခံစားပါစေမင်းကအမိမဖြစ်ဘဲနဲ့ကောင်းဖြစ်ပါစေထူးချွန်ထက်မြတ်သောဖခင်သခင်ရဲ့ဘုန်းလင်းကိုထင်ရှားသောသူဖြစ်ပါစေစသည်ဖြင့်ကောင်းကြီးတွေတတိတန်းကြီးပေးပလိုက်တယ်အတိတ်ပဲကတော့ဒီကလေးရဲ့အနာဂတ်ကိုကောင်းတဲ့အရာတွေမျှော်လင့်တတ်ဖို့ရန်အတွက်တွန်သင်ပေးလိုက်ခြင်းဖြစ်ပါတယ်မိဘတွေရဲ့စိတ်လုံးထဲမှာလည်းဒီကလေးကကောင်းစားမယ့်ကလေးအချိန်တန်တဲ့ခါမှာလူတွေရဲ့အထုကိုရောက်ပြီးတော့ဖခင်ကောင်းကြီးခံစားမယ်ကလေးလို့မိဘတွေရဲ့စိတ်ထဲမှာယုံကြည်ဆွဲလန်းသွားပြီးတော့သူတို့ကလေးတွေကိုပြုစုပြောင်းထောင်ပေးဖို့ဖြစ်ပါတယ်။ဒါကကောင်းတာကိုမျှော်လင့်ဖို့ရန်အတွက်ပြုလုပ်လိုက်ခြင်းသဘောဖြစ်ပါတယ်။မျှော်လင့်ခြင်းကိုအသက်သွင်းလိုက်ခြင်းဖြစ်ပါတယ်။နှလုံးသားထဲမှာကောင်းတဲ့အရာကိုယုံကြည်ထားမှကျွန်တော်ကအကောင်းဆုံးကိုမျှော်လင့်တတ်တာဖြစ်ပါတယ်။ဒါကြောင့်မို့သင်သက်တာထဲမှာဖခင်သခင်ကိုယုံကြည်ခြင်းစိတ်ရှိမယ်ဆိုရင်ဖခင်သခင်ကအကောင်းဆုံးပြင်ဆင်ထားတယ်ဆိုတာကိုသင်ကယုံကြည်နိုင်မှာဖြစ်ပါတယ်။ကျောင်းတော်မှာကျမ်းစာထဲမှာအာဗြဟံကသ
ူရဲ့အခြေအနေတွေဘယ်လောက်ပဲဆိုးဝါးနေပါစေသူရဲ့မိမကလည်းအသက်ကြီးနေပြီသူမိမကလည်းမြုံနေတယ်သူကိုနိုင်ကလည်းအသက်ကြီးနေပြီဘလို့မှခလေးမရနိုင်တော့ဘူးအခြေအနေကမဖြစ်နိုင်တော့ဘူးလို့ပြောနေပေမဲ့ဖယားသခင်ကိုအကောင်းဆုံးမျှော်လင့်တယ်ဖယားသခင်စီမှာပဲသူမျှော်လင့်ခြင်းကိုလုံးဝအပ်ထားတယ်ဒါကြောင့်မို့အချိန်တန်တဲ့အခါမှာတဲ့အာဗြဟံကအသက်တရာမှာဒါအိဇက်ကိုရတယ်ဆိုတဲ့အကြောင်းကိုကျောသမကျမ်းစာမှာတွေ့ရပါတယ်ကျောသမကျမ်းစာထဲမှာဣသရေလလူမျိုးတွေကခါနန်ပြည်နယ်နိမိတ်တားကိုမောရှေဥဆောင်ခြင်းအဖြစ်ရောက်ရှိလာခဲ့တော့ညာလေသူတို့ရဲ့အသက်တာထဲမှာလက်ရှိအခြေအနေကိုပဲကြည့်တဲ့အတွက်ကြောင့်လက်ရှိအခြေအနေမှာသူတို့ကအားနေတယ်စစ်ကောင်းကောင်းမတိုက်တဲ့ဘူးအဲ့ဒီခါနန်ပြည်မှာနေတဲ့လူတွေကခန္ဓာကိုယ်ကြီးမားတဲ့လူတွေဖြစ်တယ်အာနာကလူမျိုးတွေဖြစ်တယ်သူတို့နဲ့ရှင်ရင်ငါတို့ကနှံကောင်လောက်ပဲရှိတယ်ငါတို့သေလိမ့်မယ်သူကတိုက်လို့လုံးဝမဖြစ်နိုင်ဘူးအခြေအနေကိုပဲကြည့်ပြီးတော့စိုးရင်စိတ်တွေကြောက်စိတ်တွေဝင်လာတဲ့အခါမှာသူတို့ကအရှိတ်ဆက်မတိုးရတော့ဘူးနောက်ပြန်လှည့်မယ်အဂုတုပြည်ကိုပြတ်မယ်ဆိုပြီးတော့သူတို့ကဆုံးဖြတ်ချက်ချခဲ့ပါတယ်ဖယားသခင်ကောင်းကြီးမြန်လဲလွဲချော်ပြီးတော့သူတို့အားလုံးဒီတောထဲမှာနှစ်ပေါင်း40လဲပြီးတော့တွေ့ကုန်တယ်ဆိုတဲ့အကြောင်းကိုကျောင်းသမားကျမ်းစာမှာတွေ့ရပါတယ်။ဖယားသခင်ကခါနန်ပြည်မှာအကောင်းဆုံးပြင်ဆင်ထားတယ်။ဒါပေမဲ့အဲ့ဒီအကောင်းဆုံးနဲ့သူတို့လွဲချော်သွားခဲ့တယ်။ဖယားပြင်ဆင်ထားတဲ့ရာကိုမယုံကြည်ဘူး။မယုံကြည်တဲ့အတွက်ကြောင့်မမျော်လင့်တတ်တော့။မမျော်လင့်တတ်တဲ့အခါမှာသူတို့အားလုံးနောက်ကျောင်းပြန်လှည့်တဲ့အခါမှာအားလုံးတောထဲမှာပဲသေအောင်တယ်။လက်ရှိအခြေအနေကိုကြည့်တဲ့အခါမှာဖယားပြင်ဆင်ထားတဲ့အကောင်းဆုံးကိုမမျော်လင့်တတ်တော့ဘူးဆိုတာတွေ့ရတယ်။ဒါကြောင့်မချစ်တော့ညီမစီတိုင်းသင်လည်းလက်ရှိချင်းနေမှာဘလောက်ပဲခေရင်ပါစေဘလောက်ပဲခက်ခဲနေပါစေလက်ရှိချင်းနေမှာဘလောက်ပဲရှုပ်ရှက်ခတ်နေပါစေဘုရားသခင်အနာဂတ်မှာအကောင်းဆုံးပြင်ဆင်ထားတယ်ခါနန်ပြည်ထဲမှာဘုရားသခင်ကောင်းကြီးမြင်လာတယ်ပြင်ဆင်ပြီးသားဖြစ်ပါတယ်ရန်သူတွေကိုနိုင်ဖို့အတွက်ဘုရားသခင်ကလှုပ်ဆောင်ပေးပြီးသားဖြစ်ပါတယ်လွယ်လွယ်ကူကူပဲဝင်သွားလိုက်ဖို့ပဲဖြစ်ပါတယ်ဘုရားသခင်ကအားလုံးကိုပြင်ဆင်ပြီးသားဖြစ်တယ်ဒါကြောင့်မို့ချစ်တော့ညီမစီတိုင်းနေ့ရက်စဉ်တိုင်းကိုဖယားသခင်ကိုယုံကြည်ခြင်းအပြင်ဖယားသခင်အကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ကိုမျှော်လင့်လေအသက်ရှင်သောသူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါ